ရန်ကုန်တိုင်းတွင်တန်ဖိုးနှင့်အိမ်ယာစီမံကိန်းတွေတိုးချဲ့တည်ဆောက်နေပေမဲ့ပုဂ္ဂလိကစားလုပ်ရေးလုပ်ငန်းတွေအပေါ်တက်ရောက်မှုကြီးကြီးမားမားမရှိနိုင်သေးကြောင်းစားလုပ်ရေးလုပ်ငန်းရှင်တွေကပြောပါတယ်။တန်ဖိုးနှင့်တိုက်ခန်းနေရရောင်စည်းဟာပြည်သူအများဝေးနိုင်တဲ့အခြေအနေမဟုတ်ဘဲဈေးမြင့်နေတာနဲ့တည်ဆောက်တဲ့နေရာတွေကလည်းသွားလာရခက်ခဲတဲ့မြို့စုံတွေမှာပဲဖြစ်နေတာကြောင့်မြ
အင်ကန်ပေါင်း 4,300 ကျော်၄နှစ်အတွင်းဖြတ်ရှိဖို့အကောင့်ထည့်ဖို့နေတယ်လို့ပြောထားပါတယ်။ဒါ့ပြင်ရောင်းဈေးကအနည်းဆုံး 7,100 ရာဝန်းကျင်ရှိနေတာကြောင့်ပုဂ္ဂလိကစောက်လုပ်ရေးလုပ်ငန်းရှင်တွေထက်ဈေးနှဲငယ်သာတက်တာတယ်လို့လည်းပြောခဲ့ပါတယ်ရှင်။